Hello မင်္ဂလာပါ Express System ကွန်ပျူတာသင်တန်းမှာကြိုဆိုပါရစေအဲ့တော့အခုပြောပြသွားမယ့်အပိုင်းကတော့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်တဲ့အပိုင်းလေးနဲ့ဖုန်းနဲ့ကိုကူးထည့်တဲ့အပိုင်းလေးဖုန်းထဲကနေပြန်ယူတဲ့အပိုင်းလေးကိုရှင်းရှင်းလင်းလင်းနားလည်အောင်ရှင်းပြသွားမှာဖြစ်ပါတယ်အခြေခံ copy ကူးတဲ့လုပ်ငန်းစဉ်ကိုနားလည်ရင်ကူးတတ်မှာဖြစ်ပါတယ်အဲ့တော့ပထမအဦးဆုံးအနေနဲ့ဖုန်းအသွင်ကြိုးဖြစ်ပါတယ်ဒါကတော့ကွန်ပျူတာဘက်မှာထိုးရတဲ့ USB အပေါက်လို့ခေါ်တဲ့နေရာမှာသွားထိုးရပါမယ်laptop မှာပဲထိုးအထိုင်ကွန်ပျူတာမှာပဲထိုးUSB port တွေပါပါတယ်ဒီဘက်ကတော့ဖုန်းမှာထိုးရမယ်အပေါက်ဖြစ်ပါတယ်အဲ့ဒီလိုမျိုးထိုးလိုက်ပြီဆိုလို့ရှိရင်ဖုန်းမှာပေါ်လာမယ့်ပုံစံလေးကတော့ဒီ USB file transfer ဆိုတာလေးပေါ်လာမှာဖြစ်ပါတယ်အဲ့လိုမျိုးပေါ်လာတဲ့ဖုန်းရှိတယ်လို့မျိုးပဲအဲ့ဒါလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးပေါ်လာတဲ့ဖုန်းလည်းရှိပါတယ် charging only auto ဖြစ်နေတဲ့ဖုန်းတွေလည်းရှိပါတယ်charging only ဖြစ်နေတဲ့ဖုန်းတွေကကွန်ပျူတာနဲ့ချိတ်ဆက်မှုမဖြစ်သေးပါဘူး transfer file ဆိုတာကိုပြောင်းပေးရပါတယ် transfer file နေအကူပြောင်းလုပ်မယ်လို့အဓိပ္ပာယ်ရပါတယ် transfer photo ဆိုရင်တော့ photo ပဲအကူပြောင်းလုပ်လို့ရမှာပါကျန်တဲ့ photo ကလွဲလို့ကျန်တာမရပါဘူးအဲ့တော့ဒီထဲက transfer file ကိုနှိပ်ပြီးပြီဆိုလို့ရှိရင်ကွန်ပျူတာရဲ့ကြည့်ရတဲ့အပိုင်းကတော့ဘယ်ထဲကိုသွားကြည့်ရလဲဆိုတာပြောပြပါမယ်ဒီမျက်နှာပြင်ပေါ်မှာ desktop ပေါ်မှာကွန်ပျူတာ icon လေးthis PC လို့လည်းခေါ်တဲ့ကွန်ပျူတာ icon လေးကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးသွားတာနဲ့ဒီမှာ Galaxy J5 ဆို Samsung ဖုန်းထိုးထားတယ်ဒါမှမဟုတ် Redmi ထိုးထားတယ်ဒါမှမဟုတ်ရင် iPhone ထိုးထားတယ်အဲ့လိုကိုယ့်ရဲ့ဖုန်းမျိုးစားလေးတစ်ခုဒီနားမှာရောက်နေပါလိမ့်မယ်ဒီထဲကိုတစ်ဘက်ကလေးနှိပ်ပြီးဝင်လိုက်ပါမယ်ဒီမှာ SD card ဖုန်း internet storage နဲ့ external storage ဆိုပြီးတော့အပိုင်းနှစ်ပိုင်းရှိပါတယ်ဘယ်ထဲကိုသွားပြီးတော့ထည့်ပေးခြင်းလဲဘယ်ထဲကနေယူခြင်းလဲပေါ့နော် internet storage ဖြစ်တဲ့ဖုန်းထဲကိုလာမယ်အဲ့တော့ကင်မရာရိုက်ထားတဲ့ပုံတွေလိုချင်တာဖြစ်တဲ့အတွက် DCIM နဲ့ကိုလာမယ်ဒီ DCIM ကင်မရာတစ်ခုလုံးကူးကျင်တော့ဒီပုံမှာ right click copy လုပ်လိုက်လို့ရပါတယ်ကျွန်တော်အဲ့ဒီကင်မရာတွေကမှဒီပုံလေးတွေကိုပဲရွေးကူးမှဖြစ်တဲ့အတွက်ပုံပေါ်မှာထောက်ပြီးတော့ right click copy နှိပ်ပါတယ်ဒီထဲကိုဒီပေါ်လာပြီးတော့ right click paste နှိပ်ကြည့်ပါမယ်ဟောဒီမှာပုံတစ်ပုံကူးနေပါပြီဟောဒီတစ်ပုံပုံလေးတစ်ပုံဒီမှာရောက်ပါပြီဒီမှာပုံလေးတစ်ပုံရောက်ပြီဟောဒီပုံလေးကိုကျွန်တော်တစ်ဖက်ကလေးနှိပ်ပြီးဖွင့်ကြည့်ပါမယ်ဟာဒါဖုန်းလေးကကင်မရာနဲ့ရိုက်ထားတဲ့ပုံလေးတစ်ပုံဖြစ်ပါတယ်အဲ့ဒါ copy ကူးလိုက်တာပါဒါဆိုရင်ကျွန်တော်ရဲ့ဖုန်းလေးကိုကွန်ပျူတာထဲကဗီဒီယိုလေးတစ်ပုဒ်ပို့ပေးရင်လည်းဗီဒီယိုလေးတစ်ပုဒ်ကိုကျွန်တော်လိုက်ရှာလိုက်မယ်ဒီနေရာနေပြီးတော့မှဗီဒီယိုလေးတစ်ပုဒ်ကွန်ပျူတာတွေကဘယ်ပိုင်းတွေကဗီဒီယိုပို့မလဲဒီ new volume ဘိုင်းတွေကဗီဒီယိုကိုဒီဖုန်းထဲကိုပို့အဲ့တော့ဒီအချက်လက်ထားတဲ့အပိုင်းထဲမှာကျွန်တော်ဗီဒီယိုတစ်ပုဒ်ကိုကျွန်တော်လာရှာကြည့်ပါမယ်အဲ့ဒီမှာကျွန်တော်ဗီဒီယိုလေးတွေတွေ့ပြီအဲ့တော့ဒီဗီဒီယိုလေးကိုကျွန်တော်ကဖုန်းထဲကိုပို့ခြင်းတဲ့အခါမှာ right click နှိပ်မယ် copy ယူမယ်အဲ့တော့ဖုန်းရှိတဲ့အပိုင်းတွေကိုလာမယ်ဖုန်းရှိတဲ့အပိုင်းထဲမှာအခုကတ်ထဲကိုပို့ခြင်းတာလားဖုန်း internet ထဲကိုပို့ခြင်းတာလားအခုကျွန်တော်ကတ်ထဲကိုပို့ခြင်းပါတယ်ကတ်ထဲကိုဖွင့်လိုက်ပါပြီအဲ့တော့ဒီအခုတွေ့နေရတဲ့အဝါရောင်ဖိုတာတွေထဲကိုထည့်ပြီးတော့တတ်မှတ်နဲ့ဘယ်ထဲကိုထည့်ထားမယ်ဆိုတာမျိုးလဲဖွင့်ပြီးတော့ထည့်လို့ရတယ်လို့အခုအပြင်မှာပဲကျွန်တော် right click နှိပ်ပြီးတော့မှ paste နှိပ်လိုက်ရင်လည်းဒီဖုန်းကတ်ထဲကိုရောက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် paste ကိုနှိပ်ကြည့်အောင်ဟောဒါဆိုလို့ရှိရင်တော့ဒီကွန်ပျူတာတွေကဗီဒီယိုတစ်ပုဒ်စာပေါ့နော်ဒီဗီဒီယိုတစ်ပုဒ်စာကိုကွန်ပျူတာနဲ့ကျိုးနဲ့ချိတ်ဆက်ပြီးတော့မှပြတဲ့အပိုင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်เนาะဒီ
ဒီဗီဒီယိုရဲ့နာမည်ကတော့သူကဘယ်လိုပေးထားလဲဆိုလို့ရှင်เนาะ how to use the smart